ဒီနေ့အတွက်ဧဝံဂေလိကျမ်းစာတော်များဖြစ်တဲ့ရှမာတေဥဧဝံဂေလိကျမ်းအခန်းကြီး73အခန်းငယ်49ကနေ53မှာကောင်းကင်နိုင်ငံတော်သည်ပင်လယ်၌ချထား၍ငါအမျိုးမျိုးတို့ကိုအုပ်မိသောပိုက်ခွန်နှင့်တူတယ်လို့ယေရှုဖျားရှင်ကမိန့်တော်မူပါတယ်။ပင်လယ်ထဲချတဲ့ပိုက်ခွန်ပိုက်ခွန်ကိုဘယ်သူတွေကပင်လယ်ထဲချတာလဲ။ယေရှုဖျားရှင်ကရှင်ပေထုတို့ညီကိုနှစ်ဦးကိုပြောပူတယ်။ရှမာတေဥဧဝံဂေလိကျမ်းအခန်းကြီး4အခန်းငယ်19မှာငါသည်တင်တို့အားလူကိုဖမ်းသောတံငါများဖြစ်စေမည်။ဆိုတော့ပိုက်ခွန်ကိုပင်လယ်ထဲချတဲ့သူများကတော့ယေရှုဖျားရှင်နဲ့သူ့ရဲ့နောက်လိုက်များပဲဖြစ်ပါတယ်။ပင်လယ်ကြီးကလောကကပါကြီးကိုကိုးစားပြုမယ်ဆိုရင်ပိုက်ခွန်မှာပါလာတဲ့အမျိုးစုံသောငါးများကတော့လူသားများကိုကိုးစားပြုပါလိမ့်မယ်။ဒီလူတွေကိုအစွဲဆောင်နိုင်ဆုံးသောအရာကဧဝံဂေလိသတင်းကောင်းဖြစ်ပါတယ်။လူတွေကဧဝံဂေလိသတင်းကောင်းကိုကြားနာရတဲ့အခါဆွဲဆောင်မှုဖြစ်ပေါ်ကြတယ်။တကယ်တကယ်ပိုက်ကွန်ကိုဆွဲတင်ဖို့အချိန်တန်တော့ဆွဲတင်တဲ့အခါပိုက်ကွန်မှာပါလာတဲ့ငါးများဟာငါးတိုင်းအကောင်းမဟုတ်ကြပါဘူး။ဧဝံဂေလိသတင်းကောင်းကိုကြားနာရတဲ့အခါဆွဲဆောင်မှုဖြစ်ကြပေမယ်ဆွဲဆောင်မှုဖြစ်ကြတဲ့သူတိုင်းမပြောင်းလဲနိုင်ကြဘူး။နောင်တမယူနိုင်ကြဘူး။ကြားတယ်နေအိုမပြောင်းလဲနိုင်သေးဘူး။ Not now.အချိန်မတိုင်ခင်ပြောင်းလဲရမှာဖြစ်တယ်။အချိန်တန်တဲ့အခါအကောင်းအဆိုးခွဲခြားခံရမယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။